့ဟိုဘက်ကလဲနေတယ်တဲ့ဘောပြတ်သွားတယ်ချောင်းကိုပြတ်သွားတယ်တိကလာတော့ပြန်ရေကိုငုတ်ကြည့်တယ်ရေကိုငုတ်ကြည့်တဲ့အခါကျရေကကြည်တင်လာတဲ့အတွက်ကြောင့်မလို့အလင်းရောင်လည်းရှိလို့အဲ့တိကလာတော့ခွေးရဲ့အရေးကြီးဘယ်မှာနေရိတ်ထင်တော့ရေမာနေရိတ်တယ်အဲ့ရေမာတင်တဲ့အရေးကတိကလာတော့ခွေးရဲ့မျက်လုံးမှာနေရိတ်ပြန်ပြီးမထင်ဘူးလားထင်လားမှန်လေးသွားကြည့်လို့မျက်လုံးမှန်လေးမှာအရေးပြန်တယ်မလားဟုတ်လားထင်လားထင်လားသင်္ကာလမြေဝေးရဲ့မျက်စိပေါ်မှာမြင်စိတ်ခန္ဓာ၅ပါးမဖြစ်ဘူးလားပြည့်လားဟုတ်ပြီနော်ဟိုးရေထဲမှာခွေးတော်ရှိလားမရှိဘူးသူ့ရိတ်ကရေထဲမှာသွားပြီးမတင်ဘူးလားတဲ့လားရေကရှိနေလားအဲ့အဲ့ရိတ်ကတခါမျက်လုံးပေါ်မှာသင်္ကာလတော်ခွေးရဲ့မျက်လုံးပေါ်မှာမတင်ဘူးလားတဲ့လားအဲ့တော့သင်္ကာလတော်ခွေးရဲ့မျက်လုံးပေါ်မှာမြင်စိတ်ခန္ဓာ၅ပါးမဖြစ်ဘူးလားပြည့်လားအပြေလုံးမှာရိတ်တစ်ခုထင်လာတယ်မြင်စိတ်ဖြစ်တယ်ခံစားတယ်မှတ်သားတယ်သိတော်တယ်ခန္ဓာဘယ်နှပါးဖြစ်ဘယ်မှာဖြစ်နေအောင်သင်္ကာလတော်ခွေးရဲ့မျက်လုံးမှာခန္ဓာ၅ပါးဖြစ်နေဘူးလားဖြစ်နေလားဖြစ်တယ်ပြက်တယ်မကုံသွားဘူးလားကုံသွားလားအဲ့ကဲတစ်စင်းသင်္ကာလတော်ခွေးရဲ့မနောဒွါရကိုအဲ့အရေးကမပေါ်လာဘူးလားပေါ်လာလားတပည့်မပေါ်လာဘူးလားပေါ်လာလားပေါ်လာတဲ့အဲ့အာယုံရိတ်ကိုမနောဝိညာဉ်ကမတူတာသိလားသိတယ်မနောအာယုံပေါ်လာတဲ့မနောမှာသိစိတ်ဖြစ်တယ်ဓမ္မယုံပေါ်ဘာယုံဓမ္မယရဏပြန်ပြီးပေါ်မလာဘူးလားပေါ်လာလားမြင်စိတ်ကမြင်လိုက်တဲ့အတိုင်းသရဏသူမနောဒွါရပေါ်လာတော့အာယုံလို့ပြောလားဓမ္မယုံလို့ပြောလားအာဓမ္မယနာဓမ္မယုံယုတ်ကလေးအလားတူပေါ်မလာဘူးလားပေါ်လာလားဟုတ်ရေမာတင်နေတဲ့အရေးနဲ့သဏ္ဍာန်မတူလားတူလားအဲပေါ်လာတဲ့ယုတ်လေးကိုမနောဝိညာဉ်ကတင်္ဂါလတော့ခွေးရဲ့မနောဝိညာဉ်ကမသိဘူးလားသိလားခံစားမှုမှတ်သားမှုစိတ်ဆောင်မှုမနောမှာခန္ဓာ၅ပါးဖြစ်မသွားဘူးလားဖြစ်သွားလားအဲလက္ခဏာကအကြောင်းတဲ့စိတ်ပေါ်လာတယ်ဖြစ်တယ်ပြပြီးကုန်တော့မပြတ်ဘူးလားပြတ်လားအဲတော့အနေစားတော့မစုံလားစုံလားသင်္ကာလတော့ခွေးရဲ့နောက်စိတ်ကအဝိဇ္ဇာပုံခံပြီးတော့အဲ့ဒါသူ့အရေးပဲလို့သူသိလားဟောဒီအရေးကိုအကောင်းချင်းပြီဘာလို့ပါတယ်လဲဟုတ်ပြီနော်အရေးကိုကောင်းတယ်ရေမာတရေမနောဒွါရမှာတရေမျက်လုံးမှာတရေမနောဒွါရမှာတရေနှစ်ရိတ်ရှင်တဲ့ကဘာရှေးစိတ်ကအဲ့အရေးကိုသိပြီးမကုံသွားဘူးလားကုံသွားလားအဲ့ခန္ဓာ၅ပါးဖြစ်တယ်ပြိစ္ဆာသဘောပတရားဆိုတာအပြင်ဘက်ကခန္ဓာကိုပြောတာလားအကြီးမားပေါ်မှာရှင်တော်ကိုပြောတာဘဲကြီးမမမဒီမာလေးမနောကြီးမံဘဲကြီးမံအဲသင်္ကာလတော့ခွေးရဲ့မနောကြီးမမအဲ့အပြင်ကအရေးနဲ့တာတာလူတဲ့ခန္ဓာ၅ပါးမတင်ဘူးလားတင်လားအဲ့ခန္ဓာ၅ပါးဒီတက္ကနာလက်ချက်နဲ့ပြပြီးပြပြီးမကုန်ဘူးလားကုန်လားဒါပေမဲ့အပြင်မှာခွေးကောင်လည်းမရှိဘူးသူမနောဒွါရပေါ်လာလဲတကယ်ခွေးမဟုတ်ဘူးလို့သူသိလားအေးအဲ့မှာသူကဘာဖြစ်တယ်ဆိုဟာတော့ကအဝိဇ္ဇာနဲ့ရှင်တဲ့စိတ်ကဟိုမှာခွေးတကောင်ပါလားလို့မယူလားယူလားဒီကဏ္ဍတော်တော့အဲ့မှာတော့ကရှင်းစိတ်ကအာယုံသိပြီးမကုံသွားဘူးလားကုံသွားလားစိတ်ကနှစ်ခုပြန်ဖြစ်တာလားတစ်စိတ်ပြီးတစ်စိတ်ဖြစ်တာလားဟုတ်ပြီတော့တစ်စိတ်ပြီးတစ်စိတ်ဖြစ်တဲ့တော့သင်္ကာရတော့ခွေးရဲ့နောက်ကစိတ်ကအဝိဇ္ဇာနဲ့မပေါင်းလားပေါင်းလားဒီပဲသိမလဲလို့ပဲသိမလဲအဝိဇ္ဇာနဲ့မပေါင်းလားပေါင်းလားအဝိဇ္ဇာနဲ့ပေါင်းပြီးအမှန်သိတာအဝိဇ္ဇာဆိုတခြားလားမှောင်နေတာလားမှောင်နေတာယောဂီတို့အခုဒီထက်မှမိမိတ်သွားမယ်ဆိုရင်တယောက်နဲ့တယောက်မြင်ရပါ့မလားသွားမယ်ဆိုဟိုဆန်းဆန်းဒီဆန်းဆန်းကလုတ်တိုက်ပြရတယ်မဖြစ်နိုင်ဘူးလားဖြစ်နိုင်လားအဲ့ဒါတခြားလားမောင်းနေလို့လားမောင်းတော့လေလေလေမသွားတာလို့ရှားလို့ဒါဆိုစိတ်ထဲမှာအဝိဇ္ဇာရဲ့တတ္တဝါတွေကမောင်းမနေကြဘူးလားမောင်းနေကြလားအဲ့တော့တဏှာနဲ့ထသွားလဲအလဲလဲအကွဲအကွဲအပြူပြူလဲလဲတွေမဖြစ်ကြဘူးလားဖြစ်ကြလားတခြားလားစိတ်ကလုတ်တိုက်နေတာလားဒီမှာကလုတ်တိုက်ရဲ့စေကန်းသွားစိတ်ကလုတ်တိုက်ရဲ့သစ္စာတရားနာသိကလုံးတိုက်တော်ကုလို့ရတာသစ္စာတရားပဲရှိတယ်မမတို့ကိုကိုတို့ဖေမေတို့မေမေတို့ရဲ့မလေးဗျာနော်အဲ့ဒါသိကလုံးတိုက်ပြီးစိတ်လန်းနေတယ်သူပေးမဲ့လူတော်ရှိရဲ့လားဟေးဖရာပဲရှိတယ်တရားပဲရှိတယ်တန်ခါပဲရှိတယ်ခမဟုတ်ပြီနော်အဲ့တော့စိတ်တွေကလုံးတိုက်ပြီးအလဲလဲကွဲကွဲမစင်းရနေဘူးလားစင်းရနေလားသူပေးမဲ့လူကိုပေးမဲ့လူများမြင်ရလားတခြားလားအဝိဇ္ဇာအမောင်ကြောင့်တဏှာရင်နဲ့သွားဒေါသရင်နဲ့သွားပြီးလဲနေရလားအဝိဇ္ဇာအမောင်ကြောင့်တဏှာရင်နဲ့သွားဒေါသရင်နဲ့သွားမာနရင်နဲ့သွားပြီးစိတ်ကလုတ်တိုက်ပြီးမလဲနေဘူးလားလဲနေတာသူသိမှုငိုကြွေးမှုတွေနဲ့မခံစားဘူးလားခံစားလားရောက်ရောအပြင်ကလုတ်တိုက်တော့စိတ်ကမြန်နေသွားတယ်စိတ်ကလုတ်တိုက်တော့ဘာမှမလုပ်ပဲဒီတိုင်းထိုင်နေတယ်မစိတ်ကလေးနဲ့ကလုတ်တိုက်ရင်ဒီဒီလေးနဲ့ထခွင့်ကြည့်လို့အောင်ပါဖြေရရှားနေတာကိုရီးယားကားများဆိုထတာမထဘူးဟုတ်တယ်မလားတော်တော်စိတ်ပြည့်စရာခင်ဗျားတို့တော့မကြည့်နဲ့ကျုပ်တော်ကြောက်သွားတယ်တခါဖြစ်ဘူးတဲ့ဒကမရင်ပြောတော့ဘာကရောက်ဝင်နေမှာတော့ဘာဖြစ်လဲအဲဟောဘုန်းကြီးဘုန်းကြီးလာတယ်ပိတ်ပိတ်သူတို့ကိုရီးယားကကြည့်မဖွဲ့ပါဘူးဥစရနဲ့မဆိုင်တဲ့ကြောင်လို့ကိုရောက်သွားရင်ပိတ်ထားပါကျောင်းပါတယ်ဘယ်ဦးသိန်းကိုရီးမှာတီဗီမကြည့်အောင်တီဗီလည်းမထားဘူး
အေး laptop သုံးနိုင်သုံး internet သုံးနိုင်သုံး internet မှာမဟုတ်တာမရှိအောင်သိရင်နေထုတ်ပဲတခြားတဲ့အဲ့ဒါနော်ဘယ်သူများကြောက်လဲနက်စကီတာလုပ်ပြီးကိုယ်တိုင်လုပ်လို့မကြိုက်ဘူးလုံးဝမနေရဘူးလားဆိုရှက်ရှက်နေထုတ်တာဒါဟုတ်ငါလည်းမလုပ်ဘူးငါလုပ်ရင်ငါနေထုတ်မင်းလုပ်လို့မင်းလုပ်နေထုတ်သင်ငန်းဝင်ထားပြီးတော့ဦးကြောင်ကြောင်တော့မလုပ်နဲ့မရဘူးအဲ့ဒါကိုယ်တည်းပဲဆိုသူများတွေပဲလုံထားတော့ကိုယ်လည်းမတတ်နိုင်ဘူးလားဆိုတာနော်ဆိုတော့ဒါလည်းမရအောင်တကယ်လုံးမြောက်ရှင်လည်းလုပ်ဝင်လာပြီးတော့မင်းသူများကိုမနေနဲ့မလုပ်နဲ့အဲ့ဒါကိုတော့မရဘူးတော့တခြင်းလေးနဲ့နှက်နေလို့မလုပ်နဲ့နှက်နေရင်ကွက်ကိုလောက်ကိုတပည့်ကိုစားတော့ရတယ်သူများလူသားကစားပြီးတော့ဦးကြောင်ကြောင်တော့မလုပ်နဲ့မရဘူးအဲ့ဒါတော့သူများမပြောဘူးတော့ကိုတပည့်ကိုဆုံးမကိုကြောင်ပါဆိုလို့ဆုံးမတယ်မရဘူးအမှုနဲ့တမခံဘူးတော့သွားအဲ့လိုတော့မလုပ်နဲ့အဲ့လိုပြောอ่ะအဲ့တော့ဆိုလိုတာကအဲ့ချင်းတွေကမာမိမိစိတ်ထဲမှာဦးစင်းတို့ကြုံမှုတာအဲ့ကိုရီးယားကသွားကြည့်ကိုရီးယားကဖြစ်ပုံပြောပြဒါကြောင့်မရှိနဲ့ဝိသုကညောင်ကြီးစုတာလို့ပြောတာနော်ညောင်ကြီးစုတာဟဲ့အဲ့ဒါကြည့်မယ်ဆိုတော့တဏှာနဲ့မှကြည့်လို့ရတာစိတ်မှာတဏှာကတော့စိတ်မှာတဏှာညောင်းကြီးစုတာအတားစုတာကိုစိတ်စုတာအဲ့လိုပြောရတာဘယ်နဲ့အတိအကျပြင်းရဲ့လုပ်ပြီးပြောနေရတာမလို့ခဲ့ဟဲ့လုံးလောက်ရှင်တယ်လဲဆိုသေးစိတ်ကိုညောင်းကြီးစုလို့ရမ်းလို့ဘယ်လိုလုပ်တော့မလို့ဖက်ပြောက်ကြောင့်ဘယ်လိုလုပ်ရတော့မလို့ရမ်းဆိုတာလူလူနေလို့မရဘူးလေဒီလိုပြောရတာပေါ့နော်စိတ်လည်းမဆိုးနဲ့နော်တပြည့်တော့ပြောတော့ဟုတ်လားအေးမုံမုံကမြောက်တော့သူတို့တော့မှလားဟိုတွင်စိတ်ဆိုးမှကြောက်လို့နော်မဆိုးနဲ့နော်အေးအဲ့လိုပြောကြတယ်နော်ပြောတာပြောတာဟုတ်တယ်အေးမဆိုးပါနဲ့နော်တပြည့်တော့အဲ့လိုလေးသင်ပါတယ်အဲ့တော့ဆိုလိုတာအဲ့ခါကျကိုရီးယားကတော့အေးဟာလူတွေကိုရီးယားကပြောနေတော့မရဆမ်းပါနဲ့နော်မရနဲ့မရနဲ့ဘာရင်းများပြောလို့လူတွေတော်တော်ကြီးစွဲနေအောင်ပတ်စားကဲဖွင့်လာလဲငါကြည့်ကြည့်အောင်မင်းသားမင်းသမီးရဲ့စကားပြောနေတာလူပြောပြအောင်ကြည့်မင်းသမီးကလည်းလေးလေးအသက်ကြီးရဲ့အခုစရရေဟောတော်တော်လှလာပဲဟောဘုန်းကြီးလည်းဖြစ်ပြီဟောတော်တော်လှလာပဲမနေပါပါနဲ့မနေတော့ပြန်ဆွဲထားတယ်တီတီလေးဝင်သွားတော့မလို့စိတ်စိတ်စိတ်အားကြောက်ကြကောင်းတာနော်အဲ့ဒါမေတော်တော်လှလာပဲမသိလိုက်တဲ့စိတ်ဖြစ်သွားပြီသာလိဖန်းဆွဲတယ်အနေမောမကဲကောင်းမယ်စိတ်အသားနေရောအကဲကတ်လက်ကောင်လေးကလိုက်လာပြီးကြီးစားစကားပြောတယ်နော်အဲ့တော့သူကဘာလို့ဓမ္မကိုကြီးခါကြတော့အဲ့အမျိုးသမီးကသူ့ထက်ကအရာရှိကိုကြိုက်နော်ကိုကောင်လေးကလည်းအဲ့ကောင်လေးကလည်းရက်ရက်ကောင်ကောင်ကလေးကသူ့ကိုကြိုက်တယ်အဲ့ကောင်မလေးကိုကြိုက်သူကမကြိုက်ဘူးနော်အဲ့ဆိုလို့လားကိုမျိုးသီးလိုက်ကြီးစားစားပြောကြတယ်မျိုးသမီးကလည်းသူ့ထက်ကရဲ့အရာရှိကိုကြိုက်တယ်အဲ့လိုက်ပြောတဲ့အကောင်ကိုမကြိုက်ဘူးဇာလန်းလည်းလိန်နေချက်ကိုပြောပြတာနှစ်ပင်သုံးပင်နေလိန်နေတာရှုပ်ဆွေးနေတာအဲ့တော့ဇာလန်းတွေကမပြီးနိုင်ဘူးပေါ့အဲ့လိုပြတော့အဲ့ကောင်လေးကလိုက်ပြောတဲ့စကားခမောက်ကျွန်တော်ရှိသေးတယ်ခဏခဏပြောနေတာမင်းကိုလက်မခံနိုင်ပါဘူးလို့ဘယ်တစ်ခါပြောမှမြန်မာဇာလန်းကိုလာရည်လေအဲ့ဖက်တာပေါ့ဘုန်းကြီးကလိုက်ပါတယ်ဩခမောက်ကျွန်တော်ရှိသေးတယ်အာခဏခဏပြောနေတာလေမင်းကိုလက်မခံနိုင်ဘူးလို့ဘယ်တော့မှပြောရမလို့ဟုတ်ပြီကြည်တာပေါ့ကွာလေဟုတ်ပြီဗာများဆက်ပြောပါလို့သိဘူးကိုယ်လည်းကြည်တာပေါ့ကြည်နေခါကျတော့မင်းကိုလက်မခံနိုင်ဘူးလို့ပြောနေတာအကြောင်းကြီးမို့လားလိုက်မပြောနေပါဘူးမဖြစ်နိုင်တော့ဘယ်လို့ပါနဲ့ကွယ်နော်ကျွန်တော်ကတော့ခမရလက်ခံပြီးဖြစ်စီလက်မခံပြီးဖြစ်စီခမရကိုကျွန်တော်အသက်ရှိနေသေးနေတိုင်းနေရတယ်ခမရကျွန်တော်ရှိတာကိုနေတိုင်းအရင်တော့လည်းရှိတယ်ခုလည်းရှိတယ်နောက်လည်းရှိတယ်လို့သိအောင်ကျွန်တော်တော့အမြင်နဲ့လိုက်ပြောနေပါပဲအမရိပြတ်ဆိုဗျာငါတပြီးတော့အမေစကလုံးတွေအောင်မိုက်လိုက်လားဟာပေါ့နော်เอ้ยงารู้ตักกูเสร็จโดนอ่ะเราပြောได้มาล่ะบ่เนาะไอ้หนูซินซาไปแล้วจี้นี่เปียอันนี้จี้นี่เลยกูเราจะบาบอกว่าโหမျိုးนี้อ่ะบาบอกไม่มาผิดไหนเราไม่รู้ชินมาเลยอาชิเจ้าก็ไม่บ้ามาไม่ตีได้บ่กูตัวอะไรโหใจอ่ะดิกูอ่ะเปลี่ยนไม่ได้กูขันษาเนี่ยอ่ะไอ้แม่งอ่ะแหละเนาะอาชิเจ้าไม่ไม่ตีบ่กูเนี่ยฉันตีล่ะบ่เปียฉันเค้าแม่งโหชินเลยกูฉันตีขะเหมียวแล้วตีอ๋อฉันจะจู้ซ้าเลยมาเว้ยไอ้หนูก็ตัวบาบอกเลยเอ๊ะมึงอาชิเจ้าไม่ตีได้บ่กูงาပြောได้มั้ยอาชิโซราฮะนุ้ยคองๆมาချက်ထားတဲ့ခမင်းကိုမစားမိတဲ့ကဘာသိုးသွားတယ်လို့ပဲတဲ့ပြောလိုက်တဲ့စကားကအဲ့တော့လူတွေကကြိုက်တာပေါ့နော်အချစ်ဆိုတာဟာတဲ့တကယ်တမ်းကျတော့နှွေးခေါင်းမှာခမင်းစားမှုချက်ထားတယ်တဲ့မစားပြီးတော့သိုးသွားတဲ့ခမင်းလိုပါပဲကိုမလို့ရင်တဲ့အရာကြီးကိုလာပေးမနေနဲ့ခမင်းသိုးကြီးနဲ့တူတယ်လို့ပြောလိုက်တာဟုတ်ပြီနော်အချစ်ဆိုတာကိုလို့ရင်တာမရတော့ဘူးတော့နှွေးခေါင်းမှာမစားပဲပြစ်ထားတယ်ခမင်းအိုးနဲ့တူတယ်တဲ့ပြဲစီစီနဲ့သိုးကုန်လားသိုးကုန်လားเออโกโลจินาไม่ย่าล่ะไอ้ตัวเนี้ยมันลงไม่ได้ว่ะเนี่ยหนูบอกว่าเอ๊ะซึ้งซ่าจริงไอ้กองปိတ်ไล่တော့ปိတ်ไล่တော့โตจานี่5บาทีวีแท้ဝင်บ่าวมั้ยเนาะล่ะเออสกโลนี่อ่ะไอ้หลูนี่ไม่ต้องล่ะต้องล่ะเออต้องล่ะตูรู้ว่าปัจจัยนี่ไม่เอาล่ะย่าเอ๊ะโตตานี่อ่ะไม่รู้ว่าไอ้แท้โตตนาตมุยะเนี่ยဝင်ไม่กုံล่ะဝင်กုံล่ะเอ๊ะไอ้เราก็ใส่ผีเสียหลูတွေးတော့ยินแท้มาเดดี้ညောင်ยี้ไม่สู้ล่ะสู้ล่ะเออซ้อนน่ะสิไม่ผีดาวโหใส่กโลไล่ดาวไอ้ห่าเนี่ยไม่ผีอูล่ะผีล่ะผีซี้มะม้านี่อูล่ะม้านี่ล่ะดูตัวลูกกาวก็ไม่ชี้แน่รู้တော့မပြောဘူးအဲ့ဒါလဲကြည်တရားလဲနာဟုတ်ပြီနော်ဝမ်းမိုင်ဝမ်းလေးတော့လုပ်ဖို့မလိုဘူးလားလို့လားကိုရီးယားတစ်ခွေလဲကြည်တရားတစ်ခွေလဲနားတော့ဟုတ်ပြီနော်အဲ့လိုနေသွားဖို့မလိုဘူးလားလို့လားအဲ့လိုလဲကာမဂုဏ်ကာမဂုဏ်အမြဲတမ်းကြောက်ရွံ့ကောင်းပါတယ်အဲ့ဒါလဲတိမ်ကလာတော့ကြည်စဉ်းစားတယ်ဟာအဝိဇ္ဇာလဲပေါ်လဲစိတ်ကမနောဒေါရကပေါ်လာတယ်အောင်လဲပျောက်သွားရော
ဟာဟိုမှာခွေးတကောင်မလားနှစ်ရိတ်ကိုတကောင်မတင်ဘူးလားထဲနေလားရေလုံးမှာတရိတ်မနောမှာတရိတ်အဲ့နှစ်ရိတ်ကိုတော့အဝိဇ္ဇာနဲ့ပေါင်းတဲ့စိတ်ကစိတ်ကနဲ့စိတ်ကလည်းတော့အာယုံသိတဲ့စိတ်ကတော့တင်္ဂလာတော့ခွေးရဲ့အဝိဇ္ဇာနဲ့ရှင်တဲ့နောက်စိတ်ကဘယ်လိုပြောလို့ဟာဟိုမှာခွေးတကောင်လို့မတင်ဘူးလားထဲလားအဲ့ဒီနဲ့စိတ်ကြီးရောသွားကြည့်ဟိုမှာဒီကောင်ကငါ့ကြည့်နေပါလားကြည့်ရဲသွားကြည့်တော့ကြည့်နေတယ်လို့ရိတ်ကမတင်ဘူးလားထင်လားအဲ့ဒါမျက်လုံးပေါ်ပြန်ပြီးတော့သွားရဲပြူးပြူးကြီးတော့မှရိတ်ထဲမှာလည်းပြူးပြူးကြီးပေါ့ခင်ဗျားတို့ဖန်ကြည့်တယ်လို့နေပါပေါ့ဟုတ်တယ်မလားပြူးကြီးလိုက်ကျဲကြီးလိုက်စောင်းကြီးလိုက်တွေ့ကြီးလိုက်မျက်စာကြည့်လိုက်ရှာထုတ်ပြလိုက်မှန်ထဲမှာလှုပ်နေတာလေအဲ့လိုများတော့ဟိုဘွားကဆိုင်ရဆိုင်မလားပေါ့နှုတ်ခမ်းဆောင်နေတာကျုပ်တို့လည်းလှုပ်ခဲ့ခုလာပဲလေဒါလေးအဲ့တော့တင်္ဂလာတော့ခွေးဖြစ်နေကုန်အတူတူပဲဘာမှမထူးဘူးအိုက်ခွေးနဲ့ဟုတ်ပြီနော်အဲ့တော့ဘာလို့လဲဆိုတော့ပြူးကြီးတယ်ပြူးကြည့်တဲ့ခါကျဟိုကပြူးကြည့်တဲ့အရေးကမတင်ဘူးလားတဲ့လားအဲဒီအရေးကတင်္ဂလာပြေတင်္ဂလာတော့ခွေးရဲ့မျက်လုံးမှာတစုံပြားမတင်ဘူးလားတဲ့လားနောက်တစ်ချက်မနှောင်းမှာပြန်မတင်ဘူးလားတဲ့လားအဲ့တော့အဝိဇ္ဇာနဲ့ရှင်တဲ့စိတ်ကလို့အောင်းမာဒီကောင်ကပြန်ကြည့်နေပါလားဟုတ်ပြီနော်အပြင်မာလိုကြီးသူမတင်နေဘူးလားတင်နေလားရှင်းနေလားအပြင်မာလားအတွင်းထဲမှာလားတင်ပါပါအပြင်မာရှိတာလားမနှောတော်လားပါလားတို့ဒီအရှိမတင်နေဘူးလားတင်နေလားမရှားလားအဝိဇ္ဇာပုံးတာလားအဝိဇ္ဇာပုံးပြီးအဲ့ဓမ္မယုံဓမ္မယုံခွေးကိုတကယ်ခွေးလို့ထင်တော့တခြားလားဒိဋ္ဌိဖြစ်တာလားဒိဋ္ဌိပါပါဒိဋ္ဌိဖြစ်တယ်ဆိုအဲ့ဒါပဲဟုတ်ပြီနော်အာယုံကိုပုပ်ပူပါပဲတတ်တော်ပါပဲသူပါပဲငါပါပဲယူဆွဲတာဒိဋ္ဌိမဆွဲရင်ဒိဋ္ဌိအခုပြောအခုပြတော့မပြုတ်ကြမလို့ဘူးအဲ့လိုပြောတာနော်မနောဒွာရပေါ်လာတဲ့ခန္ဓာကိုအရှိမတင်ဒိဋ္ဌိအခုပြုတ်တယ်ခန္ဓာပြုတ်မဟုတ်ဘူးတဏှာမဟုတ်ဘူးအစင်သာဝရသမုတ်စေတာအဲ့လိုပြောတာဟုတ်ပြီနော်အဲ့လိုသွားတဲ့ခါကျမှသူကဖြစ်တယ်ပေါ့။အောင်းမာဒီကောင်ကအကြောင်းတော့သိအောင်တော့ပြသေးတာပေါ့ဆိုဂီခဲဆိုသူကဒေါသလေးနဲ့သွားဖြင်းပြတာပေါ့။ဒေါသလေးလေးမဖြူလားဖြစ်လား။ဒေါသလေးကြောင့်သွားဖ